Hi guys, good evening. Dinero Lenin, dine political history book. Vladimir Lenin, Russia, Soviet Union, Nangan, Tudong, Pagin, Bolshevik Party, Kong Long, Jano, Janodi, Lechaliga, Kutanai, Kutanai. ဒီနိုင်ငံရေးနဲ့သက်ဆိုင်တဲ့အသိပညာလေးတွေကိုတကယ်ကျွန်တော်တို့ရှိမှလက်ရှိလိုအပ်ချက်သိကြီးမားတာကြောင့်တတ်နိုင်တဲ့အတွက်ကိုတတ်နိုင်တဲ့အတွက်တတ်နိုင်တာလေးကိုဟိုလောက်တဲ့သဘောအဲ့တော့ကျွန်တော်ရဲ့ဒီနေလမ်းကျွန်တော်ရဲ့အယူအဆအရာလက်ချာတွေနားထောင်နေဆိုတာထုံးစံတိုင်းမှာကျွန်တော်အမြင်အရလည်းပြောပါလေ data တွေပေါ့နော် data တွေကအခုခင်မှာဟိုဘာမှတည်းအေးမကြည့်ဘူးအေးမကြည့်ဘူးဆိုတာမှတ်ထားစရာမလိုဘူးသိကျင်တဲ့ data ကိုအင်တာနက်မှာပေါ်လာချက်ချင်းရှာဖတ်လို့ရတယ်ဆိုတော့ကျွန်တော်တို့ကဒီသူများနောက်တအားရောက်နေတဲ့နိုင်ငံဖြစ်တယ်တိတ်ပြီးတော့ကျွန်တော်တို့အောက်တန်းနောက်တန်းကြာနေတယ်အဆက်သက်ပြန်နေတယ်အဲ့တော့ကျွန်တော်တို့ကသူများနဲ့ပုံမြန်တဲ့နေလန်းတွေကိုဘာပဲလုပ်လို့နော်ပညာသင်တာပဲဖြစ်ဖြစ်စီးပွားရေးလုပ်လို့နိုင်ငံရေးလုပ်လို့ဘာလုပ်လို့သူများแทคกูก็เซซ่าละปูเมียนเนี่ยนีลันนี่เนี่ยปี้โบเลยไอ้หลุดตั้วโบสู้ยินโหอดิก็โหโหช็อตคัสเลยตีอ่ะเผ็ดล้างไล่กูเปล่าไม่รู้กูตะแกทีๆยาวๆเนี่ยกูก็เล่นๆเมียนๆเนี่ยตะแกโหอติปัญญาอัตปัญญาฤาตะแกไปมันเนเนยาวเนาะอติปัญญาอัตปัญญาเนี่ยตัวอิงกันตะแกกฤษดาตะแกလူရင်းကပါလဲဆိုတော့အတွေးခေါ်ကောင်းမှုစိတ်ကူးစိတ်တန်နေကောင်းမှုဖြစ်တယ်အဲ့တော့အချက်လက်အချက်လက်တွေဟာကျွန်တော်တို့ဟိုရှစ်ခေတ်ဟိုဘက်20ရာစုထဲမှာတော့ကျွန်တော်အယူအဆအချက်လက်တွေမှတ်ဖို့လိုတယ်ဘာဖြစ်လို့လဲဆိုတော့စာအုပ်စာတမ်းရှားပါတာလည်းကြောင်းတော့ဒီအချက်လက်တွေကိုသိမှအဲ့ဒီထဲကနေကိုကသင်ခန်းစာယူဖို့လိုတာကတကြောင်းเนาะဟိုသမိုင်းနေလေးလာတဲ့ဆိုတဲ့နေရာမှာဒီအချက်လက်တွေကိုတစ်ခါတည်းဖတ်မှတ်ထားမှဖြစ်မှာဖြစ်မဲ့ခေတ်ကာလအခြေအနေဖြစ်တာကြောင့်တကြောင်မလို့ဒီအချက်လက်တွေဟာအရေးကြီးတယ်။ခေါင်းနဲ့မှမှတ်နိုင်ရင် notes နဲ့မှတ်ရတယ်။ဘာဖြစ်လို့လဲဆိုတော့အချက်လက်တွေအရေးပါတယ်။ဘာဖြစ်လို့ရှားပါလဲ။အချက်လက်တွေမရှိဘဲနဲ့လည်းဒီ information တွေမရှိဘဲနဲ့လည်းအဲ့ဒီဟိုနေ concept တွေ idea တွေရဖို့ဆောင်မလဲ။အဲ့တော့အခုခေတ်ကြအဲ့လိုမဟုတ်ဘူး။ကျွန်တော်တို့ကမြန်မြန်ခက်မြန်မြန်လုပ်ရမယ့်အချိန်မှာကျွန်တော်တို့အတွက်အခွင့်ကောင်းတာပါလဲဆိုတော့ internet ဖြစ်တယ်နော်။ဒီอินเทอร์เน็ตอภิญสาวสารานี่ဆိုလဲဖတ်ခြင်းအလွယ်လေးကျွန်တော်ဆိုရင်တချို့ဒီနိုင်ငံရေးနဲ့ပတ်သက်တဲ့စာအုပ်လေးလိုချင်ရင်အခုခက်ကအရင်မခက်ဘူးเนาะနိုင်ငံသားကိုလှမ်းမှရင်လဲ Amazon လို့ပါတော့မှာရင်လွယ်တယ်လဲတယ်မှာဆိုလဲဒီလို copy copy ရောင်းတဲ့စာလေးတွေရှိတယ်ဟိုတိတ်ပြီးတော့တတ်တာเนาะစာအုပ်ကိုတကယ်ဖတ်နိုင်ရင်တော့အဲ့လိုဖတ်လို့လည်းရသေးတယ်ဟိုခက်ကလည်းစာအုပ်တွေမရှားဘူးเนาะအဲ့လိုမှမဟုတ်ဘူးonline မှာလေ့လာမယ်ဆိုရင်လည်းဘယ်ကိစ္စဘယ် subject ဘယ်အကြောင်းအရာကိုသိကြလဲအကုန်လုံးရှိတယ် online ကိုပုံမှန်လေ့လာပြီးကိုကတကယ်စိတ်ပန်တဲ့အာယုံကိုဟိုတကယ်ဝါသနာပါတဲ့နော်ကိုထက်တန်တဲ့ဒီပညာရဘယ်ပညာရလို့ဆို online မှာလေ့လာလို့ရတယ်အနေအထားရှိပွဲတဲ့ degree တွေရချင်မှာတော့ရမယ်ဒါပေမဲ့အသိပညာတတ်ပညာရဖို့ဆိုတာတော့အခုခက်ကတအားလွယ်သွားတယ်ကိုအားထုတ်ရင်အားထုတ်တယ်လို့ရတယ်ဒါပေမဲ့နီလန်ကြောက်လို့တော့လို့နော်နီလန်ကြောက်လို့လို့အဲ့တော့ကျွန်တော်ကအဲ့နီလန်အကြောင်းကိုအခုဒီလင်းနေအကြောင်းမပြောခင်မှာတတိယလို့ပြောတာပေါ့အဲ့ဒါဘာလဲဆိုတော့ data တွေပေါ့ကျွန်တော်လည်း data ဥစားပေးပြီးတော့ဘယ်တော့မှပြောဘူးဒီထဲကနေဘာကိုကဘာသင်ခန်းစာရအောင်လဲအတွေးခေါ်ဘာရအောင် idea ဘာရအောင်နော်စောင်းရံရှောင်းရံဘာရအောင်လဲအဲ့ဒါကမှအနှစ်သာပညာသင်ကြားခြင်းလေးလာသင်ယူခြင်းအနှစ်သာဖြစ်တယ်အဲ့ဒါကိုကျွန်တော်ကလှုပ်စေခြင်းလို့ဘာလို့လှုပ်စေခြင်းလို့ပြောရလဲဆိုတော့ဘာလို့ကျွန်တော်ဥရောပနိုင်ငံတနိုင်ငံမှာဆိုရင်ကျွန်တော်ဒါတွေလုပ်နေကြအောင်မလို့ဥပါဆိုတော်တော်များများဒါတွေသူတို့တီးပြီးသားတက်ပြီးသားပြီးရင်မသိရင်မတိုင်ရင်လည်းသူတို့ကသူတို့ရှာပွေပြီးတော့အေးအေးဆေးဆေးဒါလေးကိုဖတ်လို့မှတ်လို့လေ့လာလို့ရတယ်ကျွန်တော်ရှိမှကြားလို့မဟုတ်ဘူးအဲ့လိုတီးပြီးသားတက်ပြီးသားလူဟာတထောင်မှတယောက်မရှိဘူးနော်အဲ့လိုရှာပွေဖတ်ရှုဖို့ဆိုလဲ language barrier ရှိတယ်နော်ဘာသာစကားရဲ့ဟန်တာထားမှုရှိတယ်
အချိန်မပေးနိုင်တာလည်းရှိတယ်အဲ့ဒီအတွက်ကျွန်တော်ကဒါကိုလောက်ရတာအဲ့တော့အခုပေးတာကနီလန်းပေးတာပါနော်အဲ့ဒီအခုကျွန်တော်ပြောတာကြီးပဲလေနားထောင်ပြီးပြီးမသွားဘူးပေါ့ကိုဘကိုလည်းဆက်ပြီးတွေးဖို့ဘယင်ကိုဘကိုဒီထဲကနေဘာရမလဲပေါ့ကိုအတွက်ခေါင်းထဲမှာလက်ခံနေဘာဖြစ်သွားမလဲဒီအထက်ကနေကိုသင်္ကန်းစာဘာရမလဲနောက်တစ်ခါအိုင်ဒီယာဘာရမလဲနော်အဲ့ဒီဟာလေးတွေကပို့ပြီးတော့တန်ဖို့ရှိတယ်ဒါပေပညာရကုန်မဆိုဘာကိုပဲလေ့လာလေ့လာအဲ့ဒါတွေကအရေးကြီးပါတယ်အဲ့ဒါကြောင့်ကျွန်တော်ကဒါကိုဒီ lecture တွေကိုလေ့လာတဲ့နေ့အဖြစ်နဲ့ပြောတာပါဒီတစ်ခုလည်းမဟုတ်ပါဘူးအဲ့ data တွေကအရန်ပေါ်တယ်ဘယ်နှောင်းမှကြည့်ကြည့်နော် data တွေရှိတယ်အဲ့ဒါတွေကိုကြည့်လိုက်ရင်ဖတ်လိုက်ရင်ဒါရတယ်အဲ့တော့ကျွန်တော်ကတစ်ခုခုပြောရဲဆိုရင် subject တစ်ခုပြောရင် data ဥစားမပေးဘူး data တွေကတော့ဟိုမပါမဖြစ်တော့ပါမယ်ဒါပေမဲ့ဒီထဲကနေပြီးတော့ကိုယ်ဘာတွေးလို့ခေါ်လို့ရတယ်လဲသင်္ကန်းစာဘာရတယ်လဲဆိုတဲ့ဟာကိုကျွန်တော်ကဥစားပေးတာเนาะအဲ့ဒီဟာသိသိကျွန်တော်အဲ့ဒီလိုဘာလို့သွားလဲဆိုတော့ဒါနီလန်းအကောင်းဆုံးနီလန်းမို့လို့အကျိုးရှိဆုံးနီလန်းမို့လို့ခုနပြောသလိုပဲကျွန်တော်တို့ခက်မြန်မြန်သူများကိုအမိလိုက်နိုင်ဖို့ကိစ္စကဒီနီးနဲ့လေးလာသိရင်မှရမှာမဟုတ်မို့လို့ဖြစ်တယ်နော်ပြီးတော့ဒီကျန်တဲ့ဟာတွေကိုလုပ်ရင်လည်းအခုဒီနီလန်းလေးတွေရသွားဖို့ပါဘာလို့ဒါကိုပြောရလဲဆိုတော့ကျွန်တော်ဟိုစာသင်ခန်းတွေမှာစာသင်ရင်လည်းဟို lecture ရှေ့ကနေပြောလိုက်ရင်သိပြီးတော့ဟိုမေးဖို့မလာဘူးကျွန်တော်ကစရရကျွန်တော်စာသင်ရင်ပြီးတာနဲ့ကျွန်တော်3နာရီသင်ရင်ကျွန်တော်2နာရီ15မိနစ်လောက်အများဆုံးသင်မယ်45မိနစ်ကကျွန်တော်မေးဖို့မေးဖို့စဉ်းစားထားပါဆိုတော့အဲ့လို practice ကနေတော့အဲ့လိုမဖြစ်ရအောင်စပြီးစာသင်နေရကိုပြောတဲ့အကြောင်းအရာကိုသူတို့ဟိုမေးဖို့မေးဖို့ဆိုတော့စိတ်ရှိတယ်ဆိုရင်ဒီအကြောင်းအရာကိုသူတို့အစတွေကစိတ်ပေါင်းဝင်သွားတော့နားထောင်မယ်နားထောင်ရုံနဲ့မရအောင်တွေးရမယ်။ဘာဖြစ်လို့လဲဆိုတော့ဒီဥစ္စာကိုသူတို့တကယ်ကိုဇန်ဝင်စားထားမှာမေးခွန်းဆိုတာထွက်မှာ။အဲ့ဒီအတွက်မေးခွန်းမေးဖို့အစတည်းကကျွန်တော်သတိပေးထားတယ်။ကြာကြာနာနာအဲ့ဒီဘက်ကိုကျွန်တော်ကတွန်းတယ်။ဒါပေမဲ့လို့ကျွန်တော်စာသင်တဲ့အချိန်တိုင်းမှာနော်မေးခွန်းဆိုတဲ့ဟာမေးခွန်းကောင်းကောင်းဘယ်တော့မှတက်မလာဘူး။အရင်နေ။ဟိုးနေဆိုနေပြားတွေသွားပြီးတော့အဲ့ဒီဒီနေတွေမှာသွားပြီးတော့အဲ့လို sharing တွေပါလေလုပ်ရင်တော့ပြည်နေကကလေးတွေကအရင်ကောင်းတယ်ကျွန်တော်ဘာမှသိပြောနေသေးအောင်မလို့မေးခွန်းတွေဝိုင်းမေးကြသူတို့မေးတဲ့မေးခွန်းတွေကလည်းအရင်ကောင်းတယ်အရင်ကောင်းတော့ကျွန်တော်ကစာသင်ရတာလုပ်ပေးရတာလေအရင်အကျိုးရှိတာပေါ့ထိရောက်တာပေါ့နောက်တကယ်ပညာသင်ယူတဲ့နည်းစနစ်ဖြစ်တယ်မေးခွန်းမေးတယ်ဆိုတာကဘာလဲဆိုတော့ဒီဟာကိုသေချာသူနားထောင်ထားတဲ့သဘောပြီးရင်ကိုပြောတာကိုသူတို့နားလည်တဲ့သဘောပြီးရင်ဒါကိုသူတို့ကဆက်ပြီးတော့ကြာကြာနာနာစဉ်းစားတွေးထော်တွေးခေါ်ထားတဲ့သဘောဖြစ်တယ်အဲ့တော့သူတို့ဟာအဲ့လိုနေတော့ဦးနဲ့တောက်လျှောက်နားထောင်လာတဲ့အတွက်မေကွန်ကောင်းကောင်းထွက်တာပဲเนาะမေကွန်ဆိုမေကွန်ဖြစ်ပြီးရောတော်တော်များများတက်လာကျွန်တော်ကအဲ့လိုပြောထားတဲ့ခါကျတော့ဟို master level မှာတော့ရှိတယ်ကျွန်တော်ကမေကွန်မေးရမယ်ပြောထားတော့အဲ့လိုမေကွန်လေးတစ်ခုနှစ်ခုလောက်မေးရတယ်တလောက်ပဲတိတ်ထိထိရောက်မေကွန်မထွက်လာထိထိရောက်မေကွန်မထွက်လာဘူးဆိုတာဟာထိထိရောက် idea တွေမရဖို့အတွက်အကြောင်းဖြစ်တယ်เนาะမေကွန်နဲ့ထိထိရောက်မေးနိုင်မှာဒီမှာ idea ကောင်းကောင်းနေရဒါမှမေးခွန်းကိုမေးပါမေးပါမေးပါဆိုရင်တော့မမေးနိုင်ရတဲ့ခါကျတော့အဲဒီပညာသင်ရခြင်းရဲ့ဒီလိုရင်းပေါ့ရည်ရွယ်ချက် result ကောင်းကောင်းမထွက်နိုင်တာဒါကြောင့်ကျွန်တော်ဘာပဲသင်သင်နော် data ကိုသိဥစားမပေးဘူး data ကကျွန်တော်မပြောလဲရှာဖတ်လို့ရတယ် concept idea ဥစားပေးသင်ခန်းစာနော် lesson တွေဥစားပေးပါတယ်ဒါလေးကိုသိစေချင်တာပါနော်အဲ့တော့ learning ဟာကျွန်တော်တို့ Bolshevik ဆိုတဲ့နာမည်နဲ့ဒီ community ယူဝါဒကိုဆိုဗစ်ပြည်တော်လုံးမှာတုတ်တွင်းခဲ့တဲ့ပုံပုံဖြစ်တယ်။သူဟာသူကငငယ်သူငငယ်လေးတဲ့ကဒီ Nicholas the Second ဆိုတဲ့ဘုရင်နော်ဒီဘုရင်ရဲ့လက်ထက်မှာသူငငယ်လေးက famine ဆိုတဲ့ဟာဒီအငတ်ဘေးပြဿနာကြုံဘူးတယ်။တချို့ကလူ3သိန်းလောက်သေတယ်လို့ပြောတယ်။တချို့ကကြာတော့လူ5တန်းလောက်ထိပေးတယ်လို့ပြောတယ်ဘယ်လိုမှအခုချိန်တည်းဒီစင်းရင်အတိအကျကိုမသိကြအောင်အဲ့တော့အဲ့ဒီအဥ္စာကတခုသူဘေးပတ်ချာလဲမှာလူတွေဟာငတ်ပြီးတော့သေကြတယ်နော်ဟိုဒုက္ခတွေရောက်ပြီးတော့တကယ်ကိုလဲသေသွားကြတာရှိတယ်သူဘာမှမလုပ်နိုင်သူကငယ်ဘဝမှာရှိအဲ့တော့အဲ့ဒီဟာကလည်းသူ့ရဲ့နိုင်ငံရေးအရာသူဒီလမ်းကြောင်းကိုရောက်ဖို့အတွက်သူ့ကိုတွန်းအားတစ်ခုဖြစ်တယ်ဒါဟာတစ်ချက်ပေါ့နော်နောက်တစ်ချက်ကပါလဲဆိုတော့သူအသက်18နှစ်အရွယ်မှာသူ့ရဲ့အကိုကြီးကိုဘယင်ကနေပြီးတော့တော်လှန်ပုန်ကန်တဲ့အတွက်ကိုမြက်ပြစ်လိုက်တယ်နော်
ချိုးပေးတပ်ပလိုက်တဲ့ထင်းတယ်နော်အဲ့ဒီကိစ္စကလည်း तू အရန်တုံလှုပ်တယ် तू ကြည့်ရတာညီကိုနှစ်ယောက်ပဲရှိရတာမသိသူ့ကိုသေးတဲ့ကိစ္စကလည်းသူ့ရဲ့နိုင်ငံရေးဘဝပေါ်မှာအများကြီး impact ရိုက်ခတ်မှုရှိတယ်လို့ဆိုတယ်ဒီအကြောင်းနှစ်ခုလည်းကြောင်းတော့မဟုတ်ဘူးဒါပေမဲ့ဒီအကြောင်းနှစ်ခုကအများကြီးပတ်သက်တယ်နော် तू နိုင်ငံရေးလောကထဲကို तू ရောက်သွားဖို့အတွက်အများကြီးပတ်သက်တယ်အဲ့တော့စက္ကန့်နဲ့လောက်မှသူကအထက်တန်းအောင်တယ် law school ကိုသွားတယ်နော်ဥပဒေစိတ်ဝင်လာတယ် law school ကိုသွားတယ်ဒါပေမဲ့ဒီမှာအခုဒီ slide လေးမှာပြောထားသလိုပဲ pre revolutionary russia ဆိုတာက russia ကသိပ်ပြီးတော့အဲ့ဒီတုန်းကခေတ်နောက်ကြတယ်အဲ့တော့အဲ့ဒီ europe မှာ only true autocracy left in europe တဲ့သိပ်ပြီးတော့သူကနောက်ကိုကျန်ခဲ့နော်ဘယင်စနစ်တစ်ခုအနေနဲ့ဥရောပမှာသူဟာအဲ့လိုတခုတည်းသောဒီ autocracy အဖြစ်နဲ့ကျန်ခဲ့တယ် Nicholas the second ဟာ became the last Russian Tsar in 1884သူကနောက်ဆုံးဇာဘင်ရုရှားရဲ့ဇာဘင်ဇာဘင်ဆိုတာတော့ကြားဖို့မဟုတ်ဘူးနောက်ဆုံးဇာဘင်ဇာဘင်မင်းဆက်တွေရှိတယ်သူကနောက်ဆုံးဇာဘင်ဖြစ်တယ်သူ့လက်ထံမှာနော်သူ့လက်ထံမှာသူကဘယင်ဟိုဘုရားသခင်ကနေသူ့ကို absolute power အနှင်းထားတယ်လို့ယူဆတယ်နောက်ပိုင်းမှာသူကဟိုနိုင်ငံရေးအရာသူဟာ constitutionalize လုပ်ဖို့တော့ကြိုးစားတယ်ဒါပေမဲ့လို့ဘာပြဿနာတက်လဲဆိုတော့ဇာဘင်လက်ထံမှာပဲကျွန်တော်တို့ဒီအရန်လူတန်းစားကွာဟမှုတအားဖြစ်တယ်เนาะတကယ်ကိုဟိုရေပေါ်စီလူတန်းစားပေါ့အဲ့ဒီလူတန်းစားเนี่ยဟိုအလုံးသမားလူတန်းစားပိတ်ဆင်းရတဲ့လူတန်းစားဆိုပြီးတော့ကွာဟမှုဖြစ်တယ်နောက်တစ်ခါဒီဇာဘင်နဲ့ပတ်သက်လို့ကျွန်တော်တို့ Bloody Sunday ဆိုတာကြားဖို့လိုက်မယ်เนาะတွေးဆုံးတော့တနင်္ဂနွေဆိုတာဇာဘင်ဟာဒီအခြေခံလူတန်းစားတွေကိုသူ့ကိုတော်လှန်ပုန်ကန်တဲ့အတွက်အမြောင်များတပ်ဖြတ်ပစ်ခဲ့တာရှိတယ်เนาะအဲ့တော့သူကအဲ့လိုအခြေအနေတွေကိုသူကဖြတ်တန်းရတဲ့ပုံကိုဖြစ်တယ်เนาะဗလာဒီမီယာလင်နင်ကအဲ့တော့ကွန်မြူနီဝါရာကိုသူကရုရှားမှာထွန်းလာအောင်သူဟာတကယ်လုပ်ခဲ့တယ်ဖြစ်တယ်ဘော်ရှီဗစ်ပါတီလို့ခေါ်တယ်เนาะလင်နင်နေစဉ်လို့လည်းခေါ်တယ်သူရဲ့နိုင်ငံရေးအယူအဆဒီကွန်မြူနီအယူအဆကဟိုးတုန်းကကောင်းမတ်စတိုပေါ်ထုတ်ခဲ့တဲ့အယူအဆနဲ့နည်းနည်းလေးကွာခြားတယ်လင်းနေဝါရဆိုတော့တသက်ရှိတယ်လင်းနေနေစဉ်ဆိုတာလေးရှာဖတ်နိုင်ကိုသိပါတယ်နော်သိအများကြီးတော့မဟုတ်ပါဘူးကွန်မြူနီဝါရဆိုတာတော့သူကတမိုးအောင်ထဲမှာရှိတယ်နည်းနည်းလေးတွေပဲကွာကွန်မြူနီဆိုရှယ်လစ်ဆိုတာအဲ့တော့သူကတကယ်တော့အာဏာသိမ်းလိုက်တာနော်1919သူကဟိုထောင်လဲအကြခံရဘူးလေနော်သူကနော်တို့ထောင်ထဲကိုဟိုရောက်သွားတယ်ထောင်ဆိုရတဲ့သူ့ကိုဟိုနင်းနင်းနန်းပေးလိုက်တာပေါ့1869ခုနှစ်မှာသူကနင်းနင်းနန်းပေးလိုက်ပေးခံရတယ်နောက်အဲ့ဒီကနေအဲ့မှာပဲသူကအိမ်အောင်ကြတယ်နောက်ကြတော့ဥရောပကိုသူထွက်သွားသေးတယ်နော်ဥရောပကိုထွက်သွားသေးတယ်နောက်ဒုတိယကမ္ဘာစစ်ကာလမှာသူ့ကိုဂျာမန်တွေကသူ့ကိုယထာဝတ်တင်လာတယ်ရုရှားကိုပါဆိုတော့လီနင်ဟာဒီဆိုရုရှားနိုင်ငံမှာတကယ်နိုင်ငံရေးအရာတကယ်ကိုကင်လှုပ်နိုင်တယ်လို့ဆိုတာကိုဂျာမန်တွေကသိတယ်เนาะအဲ့တော့သူကအဲ့ဒီမှာဆွစ်ဇာလန်မှာလာမသိသူ့ကိုယထာဝတ်တင်လာတယ်တင်လာလိုက်တော့သူကအဲ့ဒီမှာရုရှားကိုပြန်ရောက်သွားတယ်နောက်ပိုင်းမှာအဲ့ဒီမတိုင်ခင်တည်းကသူကဟို law school မှာတက်နေကြတယ်ကအဲ့ဒီဟိုမှာအိဇာဘုံကနေဟိုမှာသူ့ကိုနင်းနင်းနဲ့ပေးထားတဲ့အချိန်တွေထဲမှာကလေးကနောက်တစ်ခါသူအဲဆွစ်ဇာလန်နဲ့နောက်တစ်ခါဟော်လန်မှာလာမသိဘူးတစ်ခါနေသေးတယ်အဲဒီမှာလည်းကသူကပါလဲဆိုတော့မြေအောက်ကျွန်တော်တို့သတင်းစာရှိတယ် Underground newspaper တွေရှိတယ်အဲဒီမှာသူက essay တွေစောင်းမာတွေရေးတယ်သူရေးတဲ့ဟာတွေကသူ့ရဲ့ Bolshevik War သူ့ရဲ့ဒီ Leninism ကိုအခြေခံတဲ့ဒီလူဒန်းစားနှစ်ရက်ကြားထဲမှာသူဟာဒီဥစ္စာကိုသူကတိုက်ပေးတဲ့ကိစ္စတွေသူကရေးတယ်လူဒန်းစားနှစ်ရက်အဲ့တော့တကယ်ရေးပေါ်စီလူဒန်းစားဟာဟိုကောင်းမှုပြန်နေတာအခြေခံအလုံသမားလူတန်းဇာနဲ့လေသမားလူတန်းဇာတကယ်တော့သူတို့တွေရမှာတကယ်ကိုဟိုနိုင်ငံတော်ရဲ့ဒီအချုပ်အခြာကိုသူတို့ကပိုင်ရမှာဆိုတဲ့သဘောတရားမျိုးတွေပေါ့အဲ့တော့အခြေခံကွန်မြူနီဝါရာပေါ့အဲ့ဒီအဟာကိုပဲသူကတောင်းလျှောက်သူဟာရေးနေတဲ့ခါကျတော့သူ့ရဲ့ Bolshevik အယူဝါဒတွေဟာတကယ်တမ်းပြောရရင်ရုရှားနိုင်ငံမှာအစိတ်ဝင်ပြန့်နှံ့နေတာအကြာကြီးအဲ့တော့သူဟာနောက်ဆုံးတော်လှန်ရေးတစ်ခုကိုအဘော်ရှေဗစ်တော်လှန်ရေးတစ်ခုကို
သူကဥဆောင်ခဲ့ပြီးတော့အဲ့ဒီဘယင်ကိုလဲနီကိုလတ်စ် the second သူရဲ့ family ကိုဆိုင်ဘီးရီးယားလာမပြီးပို့လိုက်ဆိုင်ဘီးရီးယားကိုပို့လိုက်ပို့လိုက်တဲ့အခါမှာအဲ့ဒီမှာဘလောက်ကြာကြာထားပြီးတော့ဘယ်အချိန်မှာအဲ့ဒီစာပင်မိသားစုကိုဒီလင်းနေကတုတ်တင်လိုက်တယ်ဆိုတာသိပြီးတော့ဟိုပြည်သူသူရုရှားပြည်သူတွေကတကယ်တမ်းမသိလိုက်အောင်နော်အဲ့တော့1922ခုနှစ်မှာကမ္ဘာမှာအကြီးဆုံးဆိုတဲ့နိုင်ငံကြီးပေါ်လာတယ်။လင်ငင်ကဥဆောင်ပြီးတော့တည်ထောင်ခဲ့တာနော်ဆိုဗီယက်ယူနီယံနော်အဲ့တော့1922ခုနှစ်အမှရုရှားရဲ့ဘယ်လရုရှားအာမေးနီးယားဂျော်ဂျီယာယူကရိန်းနော်အဲ့တော့အဲ့ဒီဟာတွေကိုပေါင်းပြီးတော့ဆိုဗီယက်ယူနီယံဆိုပြီးတော့ထူထောင်ခဲ့တယ်ကွန်မြူနတီဝါရနဲ့အုပ်ချုပ်ခဲ့တယ်အဲ့တော့သူစပြီးအာဏာရလာတဲ့အချိန်မှာသိပ်ပြီးတော့ကမ္ဘာမှာနာမည်ကြီးတယ်အဲ့ဒါဘာလဲဆိုတော့အဲ peace bread and land ဒါကသူ့ရဲ့ promise ဒီ bolshevik party ရဲ့ promise ဖြစ်တယ်ဂရိကဝတ်ဖြစ်တယ်အဲ့ဒါဘာလဲဆိုတော့ peace bread and land သိပ်ပြီးတော့နာမည်ကြီးပါတယ်နော်အော် internet ပေါ်မှာကျွန်တော်တို့ peace bread and land လို့ရိုက်ထည့်လိုက်တော့မှကျွန်တော်ထင်တယ်အဲ့ဒီလီနင်နဲ့ဆိုဗီယက်ပြည်တော်စုအကြောင်းအများကြီးကြားလာနိုင်တယ်နော်ရှာဖတ်လို့ရနိုင်တယ်အဲ့ဒီဟာသိနေမယ်ကြီးတယ်သူကအရန်ကြီးခုနလိုအငတ်ဘေးပြဿနာတွေလဲဂျုံထားရတယ်ပြီးရင်ဆင်းရဲချမ်းသာကွာဟမှုကလည်းတအားကြီးတယ်ဇာဘရင်ကလည်းတအားဖိနှိပ်ထားတယ်ဆိုတော့အဲ့ဒီအခြေအနေမျိုးမှာလီနင်ကအဲ့ဒီအခြေခံလူတန်းစားကိုတာဂက်ထားပြီးအခြေခံတကယ့်ကြောမွေးလူတန်းစားကိုသူကဟိုတာဂက်ထားပြီးတော့စီယုံအကြာကြီးသူကပိုင်ပိုင်နဲ့နဲ့စီးယုံတော့စီးယုံတော့သူ့နောက်မှာအဲ့ဒီအခြေခံလူတန်းစားတွေဟာပါလာတယ်ပါလာတဲ့အခါမှာသူဟာအလွယ်တကူနဲ့အာဏာရလာတယ်သူ့ကိုသူတကယ်ဆိုဗီယက်ပြည်တော်စုရဲ့ကောင်းဆောင်ကြီးဆိုပြီးတော့သူကအဲ့လိုဟိတ်ကျွေးပြီးတော့ခုနပြောတဲ့ငြိမ်းချမ်းရေးရယ်ပေါင်မုံရယ်မြည်ရယ်ဆိုပြီးတော့ဒီလိုကတိကဝင်တဲ့သူကတက်လာတယ်တကယ်တမ်းကတကယ်တမ်းသူ့လက်ထက်မှာကျွန်တော်တို့မြေတွေကိုလည်းသမားတွေကမပိုင်ဘူးတော့တကယ်တော့လယ်သမားတွေဟာဒီမြန်မာအလုပ်လုပ်ရင်ဟိုကျွန်တော်တို့ socialist ခေတ်တုန်းကလည်းရှိပါလေเนาะဒီမှာလည်းလယ်လုပ်သူကလယ်ပိုင်ဆိုင်ခွင့်ရှိပြီဆိုတဲ့သဘောတရားဒါ communist ကနေလာတဲ့သဘောတရားပဲဒါမှတကယ်ပိုင်နာနိုင်ငံတော်ကပဲပိုင်တယ်ဆိုတဲ့သဘောမျိုးအဲ့တော့ तू ကမြေဆိုတဲ့ဂရိကဝတ်ပါပြီမဲ့တကယ်တမ်းအဲ့ဒီလို့ तू တို့မြေပိုင်မယ်ဆိုတဲ့ယူဆချက်နဲ့နောက်ကနေအလုပ်သမားလယ်သမားလူတန်းစားတွေကပါလာတဲ့အခါမှာ तू ကအောင်မြင်တာပဲတကယ်တမ်းတော့အဲ့ဒီမြေတွေသူတို့မပိုင်ရပါဘူးเนาะနိုင်ငံတော်ကအားလုံးပိုင်တယ်ဆိုတော့အယူအဆနဲ့သွားအဲ့တော့ the government should own the farms and factories for the benefit of all the citizens သူအရှင်းနဲ့နိုင်ငံသားအားလုံးရဲ့အကျိုးစီးပွားအတွက်ဆက်ယုံနေအလုပ်ယုံနေလေယာဉ်မြေတွေအားလုံးကိုနိုင်ငံတော်ကပဲပိုင်ရမယ်ဒါက community ဝါဒရဲ့အယူအဆပဲเนาะအဲ့တော့အလုပ်ကိုလည်းအတူတူလုပ်ရမယ်ဒါက community အယူအဆတွေပါပေါ်ရှိပေးအယူအဆတွေလို့ပြောလို့ရအောင်เนาะ Everyone should share the work equally and receive an equal share of the rewards. အလုပ်လုပ်ရမယ်လုပ်တဲ့အကျိုးစီးပွားကိုအညီအမျှလုပ်တာလည်းအညီအမျှလုပ်ရမယ်အကျိုးစီးပွားကိုအညီအမျှခံစားရမယ်ဆိုတဲ့အယူအဆ။အဲ့တော့ Russian တွေကသူကအဲ့လို rich နဲ့ poor ဆိုပြီး꿰နေတဲ့အခြေအနေမှာအဲ့ဒီ poor ဆင်းရဲတဲ့လူတန်းစားဘက်ကနေပြီးတော့အဲ့ဒီလူတွေကိုသူကစီယုံဆွဲဆောင်နိုင်တော့အဲ့တော့သူ့ရဲ့ community ဝါဒဟာ fairness and equality to all Russians လို့သူကပြောခဲ့တယ်။အရာမြတ်တရင်ဒါကတော့ကျွန်တော်တို့နိုင်ငံရေးစနစ်တိုင်းမှာဒါတိမှာပါနော်ကျွန်တော်တို့ဒီမှာသင်္ကန်းစာပါယူလို့ရတယ်ဆိုတော့ community ကလည်းဒီလိုပဲပြောခဲ့တာပဲ။ democracy ကလည်းဒီလိုပဲပြောတာပဲနော်။ fairness and equality ဆိုတာ democracy မှာရှိတဲ့ liberty တို့ပါလို့ဆိုတဲ့ဟာနဲ့ equality ဆိုတဲ့ဟာနဲ့တရားမျှတမှုလို့ဆိုတာပါကွာလို့ဘာမှမကွာအဲ့တော့သဘောတရားအရာကတော့ပန်းနိုင်ငံကတော့ဒါပဲပြောကြတာပဲဒါပေမဲ့ဘယ်လောက်လက်တွေ့ဖြစ်လာလဲဆိုတဲ့ကိစ္စနော်ကွန်မြူနီဆိုတာကတော့ရှင်းတယ်ကွန်မြူနီဟာတိတ်ပြီးတော့ vulgar materialism လို့ခေါ်တယ်နော်ကွန်မြူနီဝါဒတိတ်ပြီးတော့အရန်ကြီးအချမ်းသားတွေရုပ်ဝါဒလို့ပြောတယ်တိတ်ပြီးတော့ချမ်းသာလို့တော့သူကတော့ပြိုလဲသွားတယ်ကျွန်တော်ဒီမိုကရေစီကြတော့သူလည်းတရားမျှတမှုလွတ်လပ်မှုငြိမ်းချမ်းမှုအစားရှိတယ်ဒါတွေကိုပဲခရီးကိုပေးတာပဲဒါမဲ့လို့သူကကြတော့ဘာထူကြလဲဆိုတော့
အဲဒီလိုခုနလိုဖိနှိပ်မှုဆိုတာဟာဒီမိုကရေစီတကယ်စစ်သွားရင်တော့ဖိနှိပ်မှုဆိုတာဟာမရှိဘူးလူတွေလွတ်လပ်ခြင်းကိုတကယ်ရမယ်ခုနပြောတဲ့တရားမျှတရင်းဆိုတဲ့ဟာတွေကတော့ကျွန်တော်တို့တရားဥပဒေစိုးမိုးဘယ်လောက်ရှိလဲဆိုတဲ့အပေါ်မှာမူတည် equality ဆိုတဲ့ကိစ္စတွေက equality ဆိုတာကလူတွေအားလုံးကဥပဒေအောင်မှာအညီအမျှဖြစ်တယ်လို့ပြောတာเนาะအဲ့တော့လူတိုင်းဟာဟိုဒီ community ဘာသာပြန်တဲ့ equality နဲ့တော့ democracy ကဘာသာပြန်တဲ့ equality နည်းနည်းကွာတယ်ဟုတ်တယ်ဆိုတော့ community equality အားလုံးဟာအင်ကြီးလဲဒီကာလာဒီဖြင်သာဝင်နောက်လူလဲဒါပဲဝယ်ရမယ်ဆိုတာ democracy ကတော့အလုံးမဟုတ် equality ဆိုတော့သူဟာဥပဒေရဲ့အောက်မှာလွတ်လပ်လပ်သူ့ဘဝသူ့ကျွန်မသူ့ဖန်တီးခွင့်ရှိတယ်သူ့ကိုဘယ်သူကမှလွှမ်းမိုးချုပ်ကန်ဝင်မရှိဘူးဆိုတဲ့ဟာအဲ့တော့ဟိုအင်ကြီးဆင်လို့ဝယ်ရမယ်ကားဆင်လို့ဆင်ရမယ်ဆိုတော့မစီးရမယ်ဆိုတော့မျိုးမပါဘူးအဲ့လိုလေးတော့ကွာတယ်ဒါပေမဲ့လို့ fairness equality peace အစရှိတဲ့ပြင်ဒီလိုအရင်ကျွန်တော်တို့လူတိုင်းအောင်ဒါကြိုက်တဲ့ဟာတွေပဲအဲ့တော့နိုင်ငံရေးပါတီနိုင်ငံရေးဝါဒတွေကလည်းဒါတွေကိုသူတို့ကပထမတော့သဘောရိုးနဲ့ဥတည်ပြီးတော့ဒါပြောကြတာပဲเนาะဒါကိုရည်ရွယ်ကြတာပဲဒါပေမဲ့လက်တွေ့အကောင့်ထဲဘယ်လောက်ဖော်လို့ရလဲဆိုတဲ့ကိစ္စလည်းရှိတာပေါ့နော်အဲ့တော့အဲ့ဒီမှာပါထူးကြလဲဆိုတော့လင်နင်ရဲ့ထူးကြချက်ကသူ့ဟာသူ့နဲ့ပတ်သက်လို့ကျွန်တော်တို့ရုပ်ထုတွေเนาะဒီဆိုဗီယက်ပြည်တော်အနှံ့မှာရုပ်ထုပေါင်းအလုံးပေါင်း4000ကျော်ရုပ်ထုကြီးထုတ်ခဲ့เนาะအများကြီးပဲကျွန်တော်တို့ဆိုဗီယက်ပြည်တော်စုပြိုကွဲသွားတဲ့အချိန်လည်းရောက်ပါအဲရုပ်ထုတွေနောက်ပိုင်းမှာအကောင်လုံးဖြိုလဲတာရိုက်ချိုတာခံရတာပါပဲเนาะဟိုတုန်းကတော့ရုပ်ထုပေါင်း4000ကျော်တယ်အဲ့တော့သူဟာတဲ့ controversial very controversial လို့ပြောလို့ရတယ်သူ့ကို hero လို့မြင်တဲ့လူတွေရှိတယ်လို့ villain လို့မြင်တဲ့လူတွေလည်းရှိတယ်เนาะအဲ့တော့ထူးခြားချက်ကဘာလဲဆိုတော့သူကသူ့လက်ထက်မှာလဲခုနပြောတယ်ဒီ community ဝါဒတကယ်ရုပ်ကြမ်းဝါဒဖြစ်တော့အဲ့ဒါကိုအကြမ်းပဒံအကောင်ထဲပေါ်တာ for civic party ကเนาะအဲ့တအားကြမ်းတမ်းလေကြမ်းတမ်းတော့ community ရဲ့ထုံးစံတိုင်းနောက်ဆုံးမှာစီးပွားရေးတွေတအားထိခိုက်ပြီးတော့လူတွေကနောက်ဆုံးအငတ်ဘေးပြန်ဆိုင်တဲ့အခြေအနေရောက်တယ်အဲ့ဒီအချိန်မှာ Lenin ကဘာဖြစ်လဲဆိုတော့ community ဝါဒကိုခဏရပ်ဆိုင်းပေးခဲ့တယ်ဒါလေးကကျွန်တော်တို့တော်တော်လေးဟိုဂရုစိုက်ပြီးလေ့လာနေတဲ့ကိစ္စဖြစ်တယ် community ဝါဒသူက1924မှာလာမသိသူကွယ်လွန်ခဲ့တာเนาะအဲ့တော့ထားပါတော့ကျွန်တော်ခုနှစ်ကတော့ကျွန်တော်ပြန်ဖတ်ရအောင်မကြည့်ထားမိဘူးအဲ့တော့1924ဖြစ်ပုံများတယ်တော်တော်ငယ်သေးတယ်အဲ့တော့ तू ကွယ်လွန်သွားတဲ့အချိန်မှာ तू ကနာမည်ကောင်းရှိရတယ်တော်တော်များများနာမည်ကောင်းရပါဆိုတော့ तू တအားနိုင်ငံရေးရကြက်တဲလာတဲ့အခြေအနေတစ်ခုကိုရောက်သွားတဲ့အချိန်မှာဒါလူသိမ့်မသိဘူးเนาะနိုင်ငံရေးစိတ်ဝင်စားတဲ့လူတွေပဲသိတယ် तू ကွန်မြူနတီကြီးလို့ပဲကွန်မြူနတီဖာခင်ကြီးကဘာမှတကယ်အကြီးဆုံးကွန်မြူနတီနိုင်ငံကိုထူထောင်သွားတယ်အချမ်းသာရုပ်ဝါဒကိုသူဟာတကယ်ကိုအတင်းတုတ်သွင်းသွားတဲ့လူတလောက်ပဲသိကြတယ်။ကွန်မြူနတီနောက်ဆုံးတော့ပြိုလဲသွားတယ်တလောက်ပဲသိ။နိုင်ငံရေးတကယ်လေ့လာတဲ့လူကတော့သိတယ်။သူကကွန်မြူနတီသဘောတရားတွေစီးပွားရေးရကွန်မြူနတီသဘောတရားတွေကိုခဏပေါ့စ်လုပ်လိုက်တယ်ရပ်လိုက်တယ်။ရပ်ပြီးတော့လယ်သမားတွေဟာကိုယ့်ဘာကိုစိုက်နော်။စိုက်ပြီးတဲ့စားလို့ပို့တဲ့ဟာကိုယ့်ဘာကိုလွတ်လပ်ရောင်းလို့ရတယ်ဆိုတဲ့ဒီ capitalism သဘောတရားလေးနဲ့သူဟာဖွင့်ပေးလိုက်ဖို့လေเนาะအဲ့လိုဖွင့်ပေးလိုက်တဲ့အခါဘာဖြစ်လဲဆိုတော့ရုရှားရဲ့ဒီဆိုဗီယက်ပြည်တော်တွေစီးပွားရေးဟာပြန်ပြီးတော့နလန်ထလာတာရှိကျွန်တော်ကဘာလို့ဒါကိုဘာလို့ဂရုစိုက်စေချင်လဲဆိုတော့ကျွန်တော်တို့ market economy ဆိုတဲ့သဘောတရားကကျွန်တော်တို့ညှင်းလို့မရဘူးဘယ်တော့မှညှင်းလို့မရဘူးဆိုတော့သိစေချင်တယ်เนาะ community စနစ်ကိုတကယ်အကောင့်ထဲပေါ်ပြီးတအားနှိမ့်ချသွားပြီးတော့ဒုက္ခတအားရောက်နေတဲ့အချိန်မှာတော့အဲ့ဒီ capitalism သဘောတရားလေးကိုတစ်စိတ်တစ်ပိုင်းသူကဟာပေးလိုက်တဲ့အချိန်မှာဆိုဗီယက်ပြည်တော်ကနည်းနည်းလေးပြန်ပြီးတော့နလန်ထလာတယ်။ဒါပေမဲ့လို့နောက်ပိုင်းမှာသူ့ရဲ့ဒီနောက်ကဆက်ခံတယ်လို့နော်စတာလင်တို့ဘာလို့လက်ထက်ကြတော့ပြန်ပြီးတော့ခက်ချမ်းညမ်းဟိုကင်တွယ်လိုက်တဲ့ခါကြတော့နောက်ဆုံးမှာကျွန်တော်တို့ဆိုဗီယက်ပြည်တော်ကပြိုကွဲတဲ့အဆင့်အထိကျွန်တော်တို့ရောက်သွားတဲ့သဘောရှိနော်အဲ့ဒီဂျာထဲမှာအဲ့ဒီကာလာလေးမှာတကယ်ကိုပြန်ပြီးတော့ဟိုအဆင်ပြေသွားတဲ့ကာလရှိဒါလေးကကျွန်တော်တို့ကောင်းကောင်းလေ့လာသင့်တဲ့ကိစ္စထို့သဖြင့်ကျွန်တော်တို့စဉ်းစားသင့်တဲ့ကိစ္စပေါ့နော်အဲ့တော့အခြေခံကျွန်တော်တို့ဟိုလူတန်းစားပေါ့အခြေခံလူတန်းစားကိုကိုးစားပြုတယ်လယ်သမားအလုသမားလူတန်းသားကိုကိုးစားပြုပြီးတော့သူဟာအာဏာကိုရယူခဲ့တယ်ဘယ်လောက်ထိကျန်းလဲဆိုရင်ကျွန်တော်တို့ Bolshevik ကိုမထောက်ခံတဲ့เนาะတခြား Communist ကိုယုံကြည်တဲ့လူတွေတောင်မှသူတို့နဲ့ဒီ
ထိတ်တက်ပြဿနာတွေတက်တယ်เนาะနှိမ်နှင်းတာတွေရှိတယ်တက်နေရောဆိုတာဖွဲ့เนาะရုရှားမှာတက်နေရောဆိုတာဒါလင်းကိုဟိုဘက်ကပ်လုပ်ပေးတဲ့ဒီစစ်တပ်အဲ့ဒီမှာနောက်ပိုင်းမှာဟိုတက်နေရောကိုပြန်ပြီးတော့ဆန့်ကျင်တဲ့ဒီ White Army ဆိုတာပေါ်ခဲ့เนาะ White Army ကကျွန်တော်တို့တိတ်ပြီးတော့သူကဟိုဒီတိတ်ပြီးတော့ကျန်းတန်းလွန်တဲ့အခါကျတော့လင်းနေကိုပြန်ပြီးတော်လှန်ဖို့တော့ White Army ဆိုပြီးထူထောင်နဲ့ထူထောင်ပြီးတော့ပြန်ပြီးတော့တော်လှန်ခဲ့တာရှိတယ်ဒါမဲ့လို့သူကဟိုအကောင်းကောင်းဖွဲ့စည်းပုံကလည်းဟိုအားနည်းနော်အားနည်းတဲ့အတွက်အလုံးမမောင်မြင်ခဲ့ဘူးနောက်ဆုံးအဲ့အချိန်မှာရုရှားမှာပြည်တွင်းစစ်ဖြစ်သွားတယ်ဒါမဲ့ခဏပဲ White Army ဆိုတာပြိုလဲသွားတယ်အဲ့တော့အဲ့ဒီမှာအဓိကကျွန်တော်တို့ဒီလင်းနေနဲ့ပတ်သက်လို့တကယ်အဓိကလေ့လာရမှာပါလဲဆိုတော့ဟိုအဓိကကျွန်တော်တို့သုံးသပ်ဆင်ခြင်ရမှာပါလဲဆိုတော့ဇာဘရင်ဟာဥရောပမှာနောက်ဆုံးကျန်ခဲ့တဲ့သူကအဲ့ဒီဘရင်ဖြစ်တယ်ဥရောပတိုက်ကြီးဟာ industrialize လုပ်နေတဲ့အချိန်မှာเนาะဒီ community ဝါဒဟာတကယ်ရုပ်ကြမ်းဝါဒဆိုတာမှန်ပေမဲ့လို့သူကတော်လှန်ရေးတရားကိုဆင်နွှဲလိုက်တယ်เนาะဆင်နွှဲလိုက်တဲ့အတွက်ခုနပြောတဲ့ဒီအရန်ခနောက်ကြနေတဲ့ဒီဘရင်စနစ်ဟာရုရှားမှာစိတ်သုံးသွားခဲ့တယ်အဲ့ဒီခါမှာဒီ industrialized country ဖြစ်ဖို့အတွက်เนาะဆက်မှုနိုင်ငံဖြစ်ဖို့အတွက်တကယ်တော့ရုရှားလမ်းပွင့်သွားခဲ့တယ်เนาะဒါလင်းနေကြောင့်ဒါကျွန်တော်တို့ညင်းလို့မရဘူးသူကသိကျန်းကျန်းတန်းတန်းနဲ့သူပေါ်ရှိပေဝါဒကိုကျန်းကျန်းတန်းတန်းထူထောင်သွားခဲ့တယ်ဆိုတာတပိုင်းပဲဒါကလည်းသူ့ရဲ့ဒါဟိုကျွန်တော်တို့အမောင်ပဲချမ်းပေါ့နော်သူ့ရဲ့ဒီကျွန်တော်တို့ယူရမယ့်သင်္ကန်းစာတစ်ခုပဲနောက်သူ့ရဲ့ဒီတော်လှန်ရေးကြီးသူတော်လှန်ရေးကြီးတစ်ခုလုပ်ခဲ့တဲ့အခါမှာဘလောက်ထိဖြစ်သွားလဲဆိုတော့ရုရှားကဒီလင်းနေရဲ့ဒီတော်လှန်ရေးကြီးကြောင့်မလို့ဆိုဗစ်ပြည်ထောင်စုဆိုတဲ့နိုင်ငံကြီးပေါ်လာသလိုဒီ20ရာစုမှာဒီမိုကရေစီနဲ့အပြိုင်เนาะကမ္ဘာကြီးကိုလွှမ်းမိုးတဲ့ဒီ community ဝါဒဆိုတာလည်းတကယ်တော့လေနေရောက်တအားကြီးခြေထွားလာတာဖြစ်တယ်ဒါလည်းလေ့လာမယ်ချက်နောက်တစ်ခုကပါလဲဆိုတော့ဒီ community ဝါဒဟာတကယ်တော့လက်တွေ့မှာခုနပြောသလို community social ဟာတကယ်တမ်းကတော့သူ့ရေးတက်တဲ့နဲ့တော့ဒီလူ့အဖွဲ့အစည်းကိုဘယ်လိုပဲဘယ်လုံးမှတိုးတက်အောင်လုပ်လို့မရနိုင်ဘူးဆိုတော့သမိုင်းသင်္ကန်းစာကိုတကယ်ကိုအပြောင်အလဲဆုံးသင်္ကန်းစာเนาะတကယ်ကိုအထင်ရှားဆုံးသင်္ကန်းစာကိုပေးခဲ့တာကလင်းနေမှဖြစ်တယ်เนาะနောက်တစ်ခုကတအားကိုဒီ community စနစ်နဲ့ကျွန်တော်တို့ဟိုနောက်ပိုင်းမှာ1989 80ကျမတရုတ်ပြည်ကဒီတကားဖွင့်ဝါဒကိုကျင့်သုံးတာဖြစ်တယ်เนาะအဲဒီတကားဖွင့်ဝါဒကျင့်သုံးပြီးမကြခင်မှာပဲတရုတ်ပြည်ကတိုးတက်သွားတာပဲအဲ့တော့ဒါကသမိုင်းမှာဒီကဘာဒီတတီတွေဒါဒီသမိုင်းဒီသင်္ကန်းစာကိုမှတ်သားရမယ်ဆိုတဲ့သဘောရှိရုရှားမှာလည်းစောကြီးကလေးကလင်းနေအောင်သူတိုင်းပြည်စီးပွားရေးကသိပ်ဆုပ်ရလာတဲ့အခါမှာကွန်မြူနစ်အယူအဆတွေကိုခဏရပ်ပြီးတော့ဒီကပီတယ်လစ်ဇင်နဲ့သူကမောင်းနေခဲ့တဲ့အခါမှာပြန်ပြီးတော့ဥမော်လာတဲ့ဆိုတဲ့ဟာရှိနောက်ဆုံးတစ်ခုကပါလဲဆိုတော့လင်းနေသားဒီဘော်ရှေဗစ်ပါတီကိုဦးဆောင်ပြီးတော့ဒီ revolution တစ်ခုကိုမလုပ်ခဲ့ဘူးဆိုရင်မပေါ်လာပေါက်လာခဲ့ဘူးဆိုရင်ကဘာကြီးဟာအခုကျွန်တော်တို့တွေအခုနေနေတဲ့ပုံစံမဟုတ်ဘူးနောက်ထပ်ပုံစံတစ်ခုဖြစ်သွားနိုင်တယ်ဆိုတာဒါညင်းလို့မရဘူးကျွန်တော်တို့ကဘာကြီးဟာဆိုရဲပြောင်းစုဆိုတာကြီးပေါ်လာပြီးတော့ကျွန်တော်တို့ရှေ့ကဘာနဲ့အနောက်ကဘာတနည်းအားဖြင့် Communist Socialist နဲ့ဟိုဘက်ကဒီမိုကရေစီနဲ့ကျွန်တော်တို့ထိတ်တိုက်ကျွန်တော်တို့စေတိုက်ပွဲကာလကြီးအကြအကြီးဖြစ်ပြီးသွားတဲ့အခါမှာဟိုအဲဒီ Communist စနစ်ကြောင့်နော်ဟိုလူတွေမောင်ရာချီပြီးတော့ကျွန်တော်တို့သေခဲ့ရတဲ့ကဘာမှာအားလုံးပေါင်းလိုက်เนาะတရုတ်ပြည်မှာသေတယ်ကျွန်တော်တို့အရှိတောင်အရှောင်းမှာသေတယ်အဲ့ဒီကျွန်တော်တို့ဆိုဗီယက်ပြည်ထောင်စုမှာသေတယ်เนาะတခြားနိုင်ငံတွေမှာလည်းသေတာပဲကျွန်တော်တို့ချက်ကိုစလိုဗေးကီးယားတို့ဘာလို့ရှိသေးတယ်เนาะကျွန်တော်တို့အဲ့မှာပိုလန်တို့ဘာလို့ရှိသေးတယ်เนาะကွန်မြူနစ်နိုင်ငံတွေအဲ့ဒီရှေ့ဥရောပမှာလည်းရှေ့ဥရောပနိုင်ငံတော်တော်များများကကွန်မြူနစ်ဖြစ်သွားတယ်အဲ့တော့ကွန်မြူနစ်စနစ်ကြောင့်ကျွန်တော်တို့ဟာကမ္ဘာကြီးကတန်တန်ရက်တွေလည်းတော်တော်များတယ်သင်္ကန်းစာတွေလည်းတော်တော်များတယ်ပေကြတာကတော့လင်းနေဟာအဲ့ကွန်မြူနစ်ဝါဒကိုထူထောင်ပြီးတော့ဆိုဗီယက်ပြည်ထောင်စုဆိုတာကြီးကိုသူဟာဦးဆောင်ခဲ့တာမဟုတ်ဘူးဆိုရင်ကျွန်တော်တို့ကမ္ဘာကြီးဟာဒီကနေ့ကျွန်တော်တို့အခုဒီကနေ့ကျွန်တော်ကြုံတွေ့နေရတဲ့ပုံစံမျိုးဟုတ်ချင်မှာဟုတ်မယ်နောက်ပုံစံတစ်ခုဖြစ်မယ်ကျွန်တော်ရဲ့အယူအဆကတော့အခုတည်းပို့ပြီးတိုးတက်နေနိုင်တယ်ဘာဖြစ်လို့လဲဆိုတော့ဒီဆိုဗီယက်
ပြည်ထောင်စုနဲ့ဒီအခုနဒီမိုကရေစီအုပ်စုနဲ့ဒီကွန်မြူနီအုပ်စုနဲ့ဖြစ်တဲ့ဆေးတိုက်ပွဲကြီးကကဘာကြီးရဲ့ဒီတိုးတက်တင်းတယ်လို့မတိုးတက်အောင်လို့သူကဟန်တားထားတဲ့သဘောဖြစ်တယ်စစ်လက်နဲ့ပစ္စည်းအပြိုင်ဆိုင်တက်ဆင်ရတယ်နော်။နောက်အဲ့တော့ကျွန်တော်တို့ကျွန်တော်ရှေ့မှာလည်းလက်ချာလေးမှာပြောဖို့ပါတယ်ကျွန်တော်တို့ဘာတွေကြံခဲ့လဲဆိုတော့အခုနျူကလ িয়ার လက်နက်တွေအခုတည်းကကျွန်တော်တို့ထမ်းပို့ထားရတယ်ဘယ်အချိန်မှာဘာထပြင်မလဲဆိုတော့မသိဘူး။နိုင်ငံနှစ်ခုလောက်ကအခုထပြီးတော့ဟိုတကယ်ကိုထိရရောက်ဟိုထိလဲရောက်အချင်းများမယ်ဆိုကဘာလဲပြတ်သွားနိုင်တယ်။အဲ့ဒီဂျာထဲမှာနောက်ထပ်တကယ်ကို aggressive ဖြစ်တဲ့နိုင်ငံတွေဟာနျူကလ িয়ার လက်နက်တွေပိုင်ဆိုင်မှုစ조사နေကြတာလည်းရှိတယ်။အဲ့တော့ဒါဟာအဲ့ဒီဆေးတိုက်ပွဲရဲ့အခြေခံပဲဒါဟာလင်နင်တို့လုပ်ခဲ့တဲ့မွေးခဲ့တဲ့မိပဲလို့ပြောလို့ရတယ်နော်အဲ့တော့ဟိုခုနအကောင်းအဆိုးရှိပါတယ်နော်ကဘာကြီးမှာအကောင်းအဆိုးရှိတယ်ဟိုသူကတကယ်20ရာစုထဲမှာတကယ်ကိုဟိုထင်ရှားတဲ့တကယ်နိုင်ငံကြီးကလွှမ်းမိုးမှုအရှိဆုံးခေါင်းဆောင်နော်နိုင်ငံကြီးခေါင်းဆောင်တယောက်ဖြစ်တယ်ဆိုတာလေညင်းလို့မရအောင်ဒါလည်းအမှန်ပဲနော်အဲ့တော့အခုကျွန်တော်ပြောတဲ့သင်ခန်းစာတွေအပြင်လင်နင်နဲ့ပတ်သက်လို့ဆိုဗျက်ပြည်ထောင်စုနဲ့ပတ်သက်လို့ကျွန်တော်20ရာစုနိုင်ငံရဲ့တမိုင်းကိုထပ်ပြီးတော့လေ့လာစေချင်ပါတယ်။အခုကျွန်တော်ကတော့ဒါကိုတက်နိုင်တာလေးလက်ချလေးလုပ်တယ်ပေါ့။ဒါပေမဲ့ဒီဟာကပြည့်စုံတာမဟုတ်ဘူးနော်။ပြည့်စုံတာမဟုတ်ဘူး။ကျွန်တော်ကဒီခုနလိုတကယ့်အခြေခံအဆင့်အားလုံးသိသွားအောင်ဆိုတဲ့ knowledge sharing လေးကိုပဲလုပ်လို့ရတယ်။ကျွန်တော်ကဘာကိုတကယ့်စာသင်ခန်းတစ်ခုမှာကိုလေ့လာတယ်လို့မျိုးတကယ့်ကိုသိအောင်ဆိုရင်တကယ့်ကိုကျေကျေပြန်ပြန်လေးလာဖတ်မှတ်ဖို့လိုတယ်နော်အဲ့လိုလေးလာရင်အခုကျွန်တော်ပြောတာနဲ့ပို့ပြီးတော့နောက်ထပ်အခုကျွန်တော်ပြောတာတွေနဲ့ပို့ပြီးတော့ညံပွင့်သွားနိုင်တယ်သင်္ကန်းစာတွေအများကြီးရနိုင်တယ်အဲ့သင်္ကန်းစာတွေနဲ့ idea တွေကမှကျွန်တော်တို့တကယ်နိုင်ငံရေးစီးပွားရေးလူမှုရေးမှာကျွန်တော်နောက်ထပ်ပို့ကောင်းတာတွေပါလေလုပ်လို့ရလဲဆိုတာရဲ့နောက်ထပ်အမှားတွေရှောင်မှုကိစ္စရဲ့ကိုသူကမှတကယ်ပံ့ပိုးပေးတာဖြစ်ပါတယ်เนาะဒီ data တွေအမိုင်းထဲမှာရှိတဲ့အချက်အလက်တွေဟို1945ခုနှစ်မှာကဘာစစ်ကဘာဖြစ်သည်ဆိုတဲ့ဟာတွေကတကယ်တော့ဒီ data တွေမှတ်ဆရာမလို့အဲကဘာစစ်ကြောင့်ဘာတွေအကျိုးဆက်တွေဖြစ်လာလဲဆိုတဲ့ဟာမျိုးတွေကမှကျွန်တော်တို့ဒါတွေးခေါ်မြင်ရမယ့်ကိစ္စတွေဖြစ်တယ်ပညာကျွန်တော်သင်ရင်းရဲ့အနှစ်သာရဖြစ်ပါတယ်အဲ့တော့လင်းလင်းအကြောင်းရော Community ဝါဒအကြောင်းရောဆိုဗစ်ပြည်ထောင်စုအကြောင်းရောနောက်ဆိုဗစ်ပြည်ထောင်စုပေါ်ပေါ်လာပြီးနောက်ပိုင်းမှာကဘာကြီးကိုဒီ community ဝါဒဘယ်လိုပြန့်နှံ့သွားလဲဆိုတော့စိတ်ဝင်စားဖို့ကောင်းပါတယ်အဲ့ဒါလည်းကျွန်တော်နောက်ကျရင်တစ်ချိန်ကျွန်တော်တက်တက်ပြောပါဦးနော်အဲ့တော့တန်းတန်းတော့ထပ်ပြီးတော့လေ့လာပါပြီးရင်နောက်ထပ်ကိုယ်ခေါင်းထဲက concept လေးတွေ idea လေးတွေနောက်ထပ်ဒီသမိုင်းထဲကကိုယ်ထပ်ပြီးတော့ထုတ်လို့ရတဲ့သင်္ကန်းစာလေးတွေကိုထပ်ပြီးတော့နော်ရှာဖွေကြစေချင်ပါတယ် Thank you so much. See you next time.